Democratic Party Myanmar ကဇာပြရွေးကောက်ပွဲကိုလင်းနီယာဝင်ပြိုင်မှာဖြစ်ပြီးတော့ပါတီကိုကြည်လာတဲ့လူကိုကြည့်ပြီးမဲပေးလာနိုင်တယ်လို့ဥတုဝေကပြောပါတယ်အောင်သူကသတင်းပေးပို့ထားပါရှင်။ဤပလာတရတိပါကျင်းပပြုလုပ်ပဲဇာပြရွေးကောက်ပွဲရဲ့လက်လက်တရာ19ရာအတွက်ဒီမိုကရက်တစ်ပါတီမြန်မာကပြည်သူလွတ်တော်နေရာအတွက်3နေရာအမျိုးသားလွတ်တော်နေရာအတွက်2နေရာစုစုပေါင်း4နေရာဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။လူလူကတင်ပြထားတ
ူတွေအနေနဲ့လူကိုကြည်ပြီးရွေးချယ်လာနိုင်တယ်လို့ဒီမိုကရက်တစ်ပါတီမြန်မာဥက္ကဋ္ဌကပြောပါတယ်ဟုတ်တကယ်ကိုအင်အားကြီးတဲ့ပါတီတစ်ခုဟာတစ်ခုကလည်းလူတွေကညီငွေ့နေပြီတစ်ခုကလည်းလူတွေကပြုံမထတော့မရတော့စိတ်ပစ်လာတယ်ဆိုတော့သူတို့ဒီနှစ်ပါတီဒီနှစ်ခုမှအပအားကိုးကြပါများရှိသေးလဲဆိုတော့သူတို့တွက်လာမှာပေါ့နော်ဆိုတော့ဟိုအဲ့လိုတွက်လာတဲ့အခါကျတော့အကယ်၍အဲ့လိုလိုအားကိုးတဲ့အင်အားစုကပြည်သူလူထုရဲ့ယုံကြည်စိတ်ချမှုရောက်အောင်ဟုတ်လားသူတို့ကလူထုကိုစည်းဝေးနိုင်တယ်ဆိုရင်ပေါ့နော်သူတို့အရေးချင်းကိုပြနိုင်တယ်ဆိုရင်လူထုကဒါဒီအလားအလာကိုသူတို့ဖြည့်ပေးဖို့ရှိတယ်ပေါ့နော်အဲ့ဒါညွန်မှန်းချက်ရှိတာပေါ့နော်2015ရွေးကောက်ပွဲမှာပြည်သူတွေအနေနဲ့နိုင်ငံရေးပြောင်းလဲမှုကိုလိုချင်ကြတာကြောင့်လူကိုကြည်တာထက်ပါတီကိုကြည်ပြီးမဲပေးရွေးချယ်ခဲ့ကြလို့80ရာခိုင်နှုန်းကျော်လူထုထောက်ခံမှုနဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာအစိုးရဖွဲ့နိုင်ခဲ့ပါတယ်။လက်ရှိလွှတ်တော်ထဲမှာအနိုင်ရပါတီကလွှတ်တော်အမတ်တွေများတဲ့အတွက်ကြောင့်ပါတီတစ်ခုတည်းကဆုံးဖြတ်ချက်ထက်တခြားသောတိုင်းရင်းသားပါတီတွေနဲ့နိုင်ငံရေးပါတီတွေရဲ့အမြင်တွေကိုတင်ပြနိုင်ဖို့အတွက်အခုလိုကြားပြတ်ရွေးကောက်ပွဲဝင်ခဲ့တာဖြစ်ပါတယ်။ဒါကြားပြတ်ရွေးကောက်ပွဲဆိုတာကတော့လိလတ်တဲ့နေရာတွေမှာဝင်တော့ပြန်ရတာပေါ့နော်။လွတ်လပ်တဲ့နေရာဝင်ပြန်ရတဲ့ခါကျတော့ကျွန်တော်တို့ကဒီလိုဒီကာလမှာတော့ဒီလက်ရှိအစိုးရကဒါဒီအစိုးရလည်းအင်္ဂလန်အင်အားကြီးအောင်ရှိရပါတော့လွတ်တော်ထဲမှာလည်းတပါတီတည်းလိုလွှတ်မှုနေတဲ့ဟာရှိတဲ့ခါကျတော့နိုင်ပြီးတော့အလုပ်လုပ်ရတဲ့ခါမှာဒီလိုဒီတပါတီတွေရဲ့အတန်ကပိုများတယ်ပေါ့နော်ဆိုတော့ဒါလူလူရဲ့အတန်ပိုများအောင်ကျွန်တော်တို့တခြားပါတီများလည်းပို့ပြီးတော့အရွေးခံပြီးတော့အနိုင်ရမယ်ဆိုရင်ဖြစ်ရင်ဒါလူလူတများများရမှာအဲ့တော့လွတ်တော်တွေမှာဒါပို့ပြီးတော့တိုင်းပြည်တွေပို့လုပ်နိုင်မယ်ဆိုရင်ယူအကျင့်နဲ့လုပ်ဖို့ပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ပါတီတွေကဝန်ကြိုင်တော့ဒီမိုကရက်တစ်ပါတီမြန်မာဟာတိုင်းဒေသကြီး6ခုမှာရုံးခွဲတွေဖွင့်လှစ်ထားပြီးပါတီဝင်အင်အား1000ကျော်လောက်သာရှိပါတယ်ကျွန်တော်အောင်သူပါခင်ဗျာ